ကဲမင်္ဂလာပါအမျိုးတို့ရေမနေ့ကတော့เนาะကျွန်တော်တို့အင်တာနက်ကနေပြီးတော့ရတဲ့ website တွေကနေရတဲ့ခဏလေးတွေတင်ပေးခဲ့တဲ့အခါမှာတစ်ဆိုင်ကတော့ 1G အနေနဲ့အောင်ခဲ့တယ်တစ်ဆိုင်ကတော့ Dell အနေနဲ့အောင်ခဲ့ပါတယ်เนาะဒီကနေ့လည်းအင်တာနက် software ကရတဲ့ 2D ထိုးကွက်ကလေးတွေကိုကျွန်တော်ထပ်ပြီးတော့တင်ပေးခြင်းပါတယ်ဗျာအားလုံးအောင်မြင်ကြပါစေကဲပထမ site ကတော့ key အနေနဲ့ကျွန်တော်တို့ဗာပေးခဲ့တယ်ဆိုတော့631ပေးခဲ့ပါတယ်နောက်ထိုးကွက်များအနေနဲ့ကတော့6268 6465 3238 3435 1118 1415ပဲဖြစ်ပါတယ်ဒီ site ကတော့မနေ့က39ဆိုပြီးအောင်မြင်ခဲ့ပါတယ်เนาะဒါကြောင့်ဒီနေ့လဲထပ်ပြီးအောင်မြင်မလားမအောင်မြင်ဘူးလားဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ဆိုင်ကတော့မင်းကြီးကကျွန်တော်26ဆိုပြီးဝိုင်းချင်းပြီးခဲ့တယ်เนาะအဲ့မှာအောင်မြင်ခဲ့ပါတယ်အဲ့မှာကျွန်တော်တို့အခုဒီတစ်ပတ်ဒီကနေ့ပြီးတာတော့သူက73ညဝိုင်းချင်းဆိုပြီးပြီးပါတယ်ခင်ဗျအဲ့မှာသူကထိုးကွက်တွေအနေနဲ့ကတော့18 16 14 15 10 38 36 34 35 39 98 96 94 95 90ဆိုပြီးတော့ဖြစ်ပါတယ်ခင်ဗျာနော်ဒီကောင်ကတော့မင်းရဝမ်းကြီးမှာမှန်ခဲ့ပါတယ်နော်အဲအဲ့တော့ကျွန်တော်ပြောချင်တာတော့ဒီ site ကလေးတွေ ਆ ဆိုရင်တပတ်ကိုအနည်းဆုံး6ကြိမ်9ကြိမ်10ကြိမ်အထိအောင်တဲ့ site ကလေးတွေပါနော်မင်းရကျွန်တော်တင်ပေးခဲ့တယ်ဆိုရင်လည်းတစ် site ကဒဲအောင်တယ်တစ် site ကဝမ်းကြီးအောင်တယ်ပေါ့နော်အဲနောက်တစ်ခါသူဟိုဝမ်းကြီးနဲ့ဒီ key နဲ့ထုတ်ပေးထားတာနဲ့ဒဲအောင်တဲ့အခါလေးရှိပါတယ်နော်အဲ့တော့ဒါလေးကဒူရီဆိုင်ကနေပေးတာလေးတွေပါအမျိုးတို့အနေနဲ့အကြိုက်တွင်ယူနိုင်ဖို့ကိုတင်ပေးလိုက်ခြင်းဖြစ်ပါတယ်အကြိုက်မတူတဲ့သူတွေကတော့ကြော်သွားပြီးကြပါဗျာနော်ကျွန်တော်ပြောချင်တာကတော့မိမိကြိုက်နေတဲ့ရာကီးလေးတွေနော်ဘရိတ်ကလေးတွေနော်ဝမ်းကြီးလေးတွေနောက်တစ်ခါကျွန်တော်တို့တန်းလေးတွေနောက်ဟိုထိပ်စည်းလေးတွေနဲ့ပေါ့နော်ချိန်ညှိပြီးတော့ကျွန်တော်တို့ထိုးဓာလေးတွေကိုထိုးကွက်ကလေးတွေကိုထပ်ပြီးတော့ထုတ်မယ်ဆိုရင်ကျွန်တော်တို့တင်ွက်ကလေးရနိုင်ပါတယ်ဒါကြောင့်မလို့အမျိုးတို့အနေနဲ့အောင်မြင်ကြလိမ့်မယ်လို့လည်းထင်ပါတယ်ဗျာဒါဒီအလုံးကတော့ညမနဲ့ထိုးွက်ကလေးတွေပါဗျာအကြိုက်သူတွေယူပါအကြိုက်မတူတဲ့သူတွေကတော့ကြော်သွားပါဗျာနော်ဟိုဘယ်ရမလုံးဝကြီးမဟုတ်ချအောင်မြင်မယ်လို့တော့ပြောလို့မရဘူးဗောဗျာဒါပေမဲ့စူတောင်းပေးလိုက်ပါတယ်အားလုံးအောင်မြင်ကြပါစေ